စကိုင်းတိုင်းရှိဘူမန္တလေးလမ်းရွှေဘူနဲ့လှသောရွာကြားမှာတံမြက်ကကာငါးစီးနဲ့သွာလာနေတဲ့ဆင်းစုကိုဒေသခံတော်လိုင်းရဲ့အဖွဲ့တွေဘူပေါင်းပြီးမိုင်းအလုံး60လောက်နဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့တတိရှင်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါတယ်။နိုဝင်ဘာ3ရက်နေ့ကရွှေဘူမြို့ကနေတံမြက်ကကာငါးစီးနဲ့လှတော်စခန်းဘက်သွာလာနေတဲ့ဆင်းစုကိုတိုက်ခိုက်ခဲ့တာဖြစ်ပြီးဆင်းစုအထိကရှိနိုင်တယ်လို့တံမြက်ကကာရဲ့ဘေးကတခုပြုတ်ထွက်သွားတယ်လို့တတိရှင်ပြည်သူ့ကာကွယ်ရေးအဖွဲ့ကတာဝန်ခံဘူတိတ်တီကပြောပါတယ်။မနေ့ကမနေ့9နာရီချင်းရွှေဘုံမြို့ဆေးစုအမှတ်8လေးကျင့်ရီတက်ထဲကထွက်လာတဲ့ဆေးစုရဲ့တံပြက်ကကား3စီးကိုဘုံဘွယ်ဆိုင်နိုင်လေးဆိုင်နိုင်ကြီးရွာတလျှောက်မှာမိုင်းဆွဲတိုက်ခိုက်ခဲ့သလိုညနေ4နာရီမှာလဲရွှေဘုံကနေလာတော့ဘက်တံပြက်ကကား2စီးထပ်မံလာရောက်ချင်းမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ဟိုကျွန်တော်တို့မနေ့ကတော့ဟိုလာလူကြီးရှိကနေတံပြက်ကကဟိုလာဟိုဆက်ကဆက်ပါဘောနော်တံပြက်က3စီးကဒီလာတော့ဘက်ကိုသူတို့မောင်းလာတာဗျမောင်းလာတာလာတော့ဘက်ကိုဘာကြောင့်မောင်းလာလဲဆိုတော့ဟိုကျွန်တော်တို့ဝက်လက်အခြေခံမှာတိုက်ပွဲဖြစ်တော့ကျတော့တိုက်ပွဲဖြစ်တဲ့လူငါတွေဟိုလာတေဆောင်မှုပေါ့နော်တေဆောင်မှုမောင်းလာတာပေါ့ဟုတ်ကဲ့တေဆောင်မှုဟိုမောင်းလာတာအဲ့ဒါကိုကျွန်တော်တို့ကဟိုရားဖြတ်ပြီးတော့ဟိုလာအဲ့ဒီပထမကား3စီးကိုဟိုလာဟိုမိုင်းဆွဲတိုက်ခိုက်တာဗျဟိုနေ့လယ်ပိုင်းညနေပိုင်းကျတော့နောက်လည်း2စီးထက်လာတယ်အဲ့ဒီ2စီးကတော့ဟုတ်လားဟိုဘယ်လိုပြောမလဲစကားစားတက်သားတွေမပါဘူးပေါ့ဟိုဗလာကြီးမောင်းလာတာပေါ့ဗျာမောင်းလာတဲ့အချိန်မှာအဲ့ဒီနှစ်စီးကိုကျွန်တော်တို့ကဟိုလားထပ်မံပြီးတော့မိုင်းဆွဲတိုက်ခတ်လိုက်တာပေါ့နော်အဲ့တော့ဘယ်လိုလဲထပ်ပြီးတော့အဲ့ဒီစကားစားတန်းတဲ့စကားကမြပုံးမိပြီးတော့နာတော့ဝနေပြီးတော့တစ်ဆင့်ဝက်လက်ဘက်ကိုဘယ်လိုပြောမလဲအဲ့ဘက်ကိုသူတို့ကြိုက်တဲ့ထိခိုက်တာရတဲ့လူနာတွေရဲ့ဟိုလားဒီဆုံးတဲ့တပ်မှုကြီးရဲ့ဟိုတင်ဆောင်လာတယ်လို့တော့သိရစီရသားပေါ်မှာဟိုတကိုင်းတမ33စိတ်ကြောင်းကကျွန်တော်တို့ဒီဝက်လက်နယ်ဘက်ကိုစိတ်ကြောင်းဝက်လက်နယ်အခြေရောင်းဖို့ဗျာစိတ်ကြောင်းထိုးနေကြပြီလားအဲကြာတော့ကြတော့အဲ့ဒီဘက်မှာသူတို့ဟိုလာဟိုကျွန်တော်တို့ကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူမှုဖြစ်ပြီးသူတို့ဒဏ်ရာရတည်ဆုံးမှုဖြစ်တာပေါ့ဗျာအဲ့ဖြစ်တဲ့ဟာတွေကိုတွားပြီးတော့နေတာပေါ့အဆိုပါကား9စီးရဝက်လက်ကအပြန်ဝက်လက်နယ်လာတော့ရွာကြားကပင်စင်းရွာကိုစီးနေလူရက်ကမရှုဖြက်စီပြီးခုရပါပစ္စည်းတွေကိုကားဝတင်ကတပါးတည်းတည်ယူသွားတယ်လို့ဆိုပါတယ်။အဲ့ဒီနောက်ညပိုင်း7နာရီကျော်မှလန်တော့ဂျက်စကန်ကနေရွှေဘုံမြို့ဘက်ပြန်လာချိန်တော်လိုင်းအဖွဲ့တွေကထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုတွေကိုတော့ဒေတာတွန်းတော်လိုင်းအဖွဲ့တွေဖြစ်တဲ့စိုင်းနိုင်တိုက်နယ်တိတ်တရှင်ပြည်သူ့ကာကွယ်ရေးအဖွဲ့အောင်ပေါ်ပြည်သူ့ကာကွယ်ရေးအဖွဲ့ယူကရိန်းချစ်ကားပြည်သူ့ကာကွယ်ရေးအဖွဲ့ငကားမင်းပြည်သူ့ကာကွယ်ရေးအဖွဲ့ SPDF Buffalo Soldier Freedom Force ရွှေဘုံကရိုင်တိုင်23တပ်ခွဲ1နောင်ရိုးအာမီတမ်ကျုလက်ပြည်သူ့ကာကွယ်ရေးအဖွဲ့ဇမ်နီတွေးပြည်သူ့ကာကွယ်ရေးအဖွဲ့တကောရောမိုက်ခဲတကောင်ဘွားမိုဂျူ AK ပြည်သူ့ကာကွယ်ရေးအဖွဲ့ငိုရကျွဲရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ဒေါင်းတမန်ပြည်သူ့ကာကွယ်ရေးအဖွဲ့ဒေါင်းညီကူပြည်သူ့ကာကွယ်ရေးအဖွဲ့ဒေါင်းစစ်တီပြည်သူ့ကာကွယ်ရေးအဖွဲ့ငိုရဆင်ရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့စတဲ့အဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့ဆိုပါတယ်မတန့်ရှင်းတဲ့ရေကိုတောက်တုံးမိရင်စိတ်တင့်တာဝမ်းပြဲဝမ်းလျှော့တာနဲ့ယောဂဗျာတွေဖြစ်စေနိုင်ပါတယ်ဒါကြောင့်စစ်ဖေးချောင်ထွက်ပြေးနေရခြင်းနဲ့ဘလို့အခြေအနေမျိုးမှမဆိုမြေအောက်ရေစိမ့်ဆန်းရေစနစ်ကျတန့်စင်ထားတဲ့ရေကိုသာတောက်သွင်းတင်ပါတယ်။တန့်စင်တဲ့ရေမရှိပါကရေကိုစူပွက်အောင်ကြွချက်ပြီးဒါမှမဟုတ်ရေတန့်စင်ဆေးပြားနဲ့တန့်စင်ပြီးမှသာတောက်သွင်းပါ။